Hare Krishna အားလုံးပဲမင်္ဂလာပါကျွန်တော်တို့ကတစ်လာရဲ့ Shravanam အစီအစဉ်လေးကိုကြိုဆိုပါရစေဆိုတော့ဒီနေ့ကျွန်တော်တို့ရှင်းပြမယ်မှာတကြီးကတော့ဒီ UK က United Kingdom ကနေပြီးတော့ Urjeshwari Devi Dasi မှာတကြီးဖြစ်ပါတယ်သူကတော့ Krishna တို့တတိတင်တဲ့ဝင်လာခဲ့တာဒီနှစ်ပေါင်း20ကျော်သွားပါပြီပတ်သက်တဲ့ထိတွေ့ပြီးတော့ရောက်လာတာဖြစ်ပါတယ်ပြီးတော့သူရောသူ့ရဲ့အမျိုးသားရောနှစ်ယောက်စလုံးအမေနှစ်ယောက်စလုံးဟာ Bhaktivedanta Man of UK မှာစေဝါလုပ်နေပါတယ်သူကပြီးတော့နိုင်ငံခြားကရှိပါတယ်ဆိုတဲ့ congregational teaching ပေါ့နော်အဲ့ဒါသူမှအဓိကလုပ်နေပါတယ်ပြီးတော့ Krishna conscious philosophy ကိုအမျိုးသမီးတွေအတွက်ကိုဒီကျွန်တော်တို့ Bhaktivedanta Man of ဆိုတဲ့ဘုရားအကြောင်းမှာဒီတန်သင်ပေးတဲ့ course တွေမှာလည်းသူကသင်ပေးပါတယ်သူကိုယ်တိုင်ကလည်းဒီတက္ကသိုလ်မှာဒီကတိကတယောက်ဖြစ်ပါတယ်တက္ကသိုလ်မှာစာသင်ပေးတဲ့ကတိကတယောက်ဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီနေ့မတာကြီးရဲ့ဟိုပါလေးပေါ့ class လေးကိုနားထောင်ရအောင်ဒီနေ့ပြောမယ့်ခေါင်းစဉ်ကတော့ Krishna our best friend ဆိုတဲ့ခေါင်းစဉ်ဖြစ်ပါတယ်ကျွန်တော်တို့ရဲ့အကောင်းဆုံးမိတ်ဆွေမို့ဟာ Krishna ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ် Yes Mataji so you will speak a little bit and then I will just explain and then we go on Yes Sure thank you so much Prabhu Hare Krishna everyone thank you very much for inviting me to discuss this amazing topic Krishna our best friend with all of you today So အားလုံးကိုမင်္ဂလာပါပေါ့နော်ဒီ Krishna ကကျွန်တော်တို့ရဲ့အကောင်းဆုံးမိတ်ဆွေမုံဆိုတဲ့ခေါင်းစဉ်နဲ့ပြောကြားခွင့်ရတဲ့အတွက်ကိုအင်မတန်မှဝမ်းသာမိပါတယ်တဲ့ I'll just begin with some prayers and then we can get started Okay Om Jnana Timirandasya Gyananjana Shalakaya Chakshurunmilitam Yena Tasmai Shri Gurave Namaha Shri Chaitanya Manobishtam Stapitam Yena Bhutale Swayam Rupa Kadamayam Dadati Swapadamtikam Vandeham Shri Guru Shri Yuta Padakamalam Shri Gurun Vaishnavamscha Shri Rupam Sagrajatam Sahagana Raghunathan Vitam Stam Sajivam Sadvaitam Savadutam Parijana Sahitam Krishna Chaitanya Devam Shri Radha Krishna Padan Sahagana Lalita Shri Vishakhan Vitamscha He Krishna Karuna Sindhu Dinabandhu Jagatpate Gopisha Gopika Kanta Radha Kanta Namostute Tapta Kanchana Gaurangi Radhe Vrindavaneshwari Rishabhanu Sute Devi Pranamami Hari Priye Vanchakalpa Tirubhyascha Kripa Sindhu Vivecha Patitanam Pavanebhyo Vaishnavebhyo Namo Namaha Jai Shri Krishna Chaitanya Prabhu Nityananda Shri Advaita Gadadhara Shri Vasadi Gaura Bhaktavinda Hare Krishna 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 Hare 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 Rama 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 Hare Hare Okay, so thank you very much. I'm just going to also put a timer on so I don't overrun. I'm conscious of the time. So, Hare Krishna and welcome. I believe you've been doing these daily meditations during Kartik time. And so now we are in the final week of the Kartik month. and အားလုံးပေါ့နော်အခုဒီ Kartik နဲ့ပတ်သက်တဲ့ meditation တွေလုပ်နေတာပေါ့နော်တလားလုံးတော့အခုကျွန်တော်နောက်ဆုံးတစ်ပတ်ရောက်လာပါပြီတဲ့ And so in this final week of Kartik, we want to now go even deeper and intensify our meditation. ဒီနောက်ဆုံးတစ်ပတ်ဖြစ်တဲ့အတွက်ကျွန်တော်ကပို့ပြီးတော့လေးလေးနက်နက်လုပ်မယ်ပို့ပြီးတော့ပို့လုပ်ရမယ်ဆိုတဲ့စိတ်နဲ့ကျွန်တော်သွားမှာဖြစ်ပါတယ်တဲ့ And so I thought that actually what should we discuss today? What can we meditate on today? So မာတာကြီးကစဉ်းစားမိတာပေါ့နော်ဒီနေ့ဘာအကြောင်းပြောရင်ကောင်းမလဲဘယ်အကြောင်းကိုစဉ်းစားရင်ကောင်းမလဲဆိုတော့စဉ်းစားမိတယ်တဲ့ And actually the inspiration for this topic that Krishna is our best friend came to me after listening to a morning class by Srila Prabhupada. So ဒီလိုမျိုးပေါ့နော်ဒီနေ့ Krishna ကကျွန်တော်တို့ရဲ့အကောင်းဆုံးမိတ်ဆွေဆိုတဲ့ဥစ္စာကိုပြောပြဖို့တော့ပေါ့နော်သူစိတ်ကူးပဲကနေရတာလဲဆိုတော့ Prabhupada ရဲ့class တစ်ခုကိုသူမနက်ပိုင်းမှာနားထောင်ရင်းနဲ့အဲ့လိုမျိုးဒါဒီဟာကိုပြောဖြစ်သွားတာပါတဲ့ And I found that actually this is such a sweet meditation that sometimes we forget. And it is actually important to remember that Krishna is our friend. So ကျွန်တော်တို့ကဒါလေးကိုပေါ့နော်
ဒီဒါအင်မတန်မှချိုမြင်တဲ့ meditation လေးပေါ့နော်ဒါလေးကိုကျွန်တော်တခါလေးကြာရင်မေ့နေတတ်တယ်ပေါ့နော် Krishna ကကျွန်တော်ရဲ့ best friend ဆိုတာမေ့နေတတ်တယ် And so in this class, Srila Prabhupada was actually referring to the verse from the Bhagavad Gita. so ပရဘုပဒကဒါကိုဘဂဝတ်ဂီတာကနေပြီးရှင်းပြထားပါတယ်တဲ့ And in that verse in the Bhagavad Gita, Krishna himself is saying, ဘဂဝတ်ဂီတာမှာ Krishna ကိုယ်တိုင်ကဘာပြောထားလဲဆိုရင် he's saying that he is Surdham Sarva Bhutanam. Krishna ကတော့ဒီ Sarva Bhutana ပေါ့တရားတွေအားလုံးရဲ့ပိုင်ရှင်ဟုတ်တယ်ပြောတယ် So the Sanskrit word Surdham, Srila Prabhupada elaborates further. So ဒီ Sanskrit စကားလုံးပေါ့ Surdham ဆိုတဲ့စကားလုံးကို Prabhupada ကပို့ပြီးတော့လေးလေးနက်နက်ရှင်းပြတယ်တဲ့ဘယ်လိုရှင်းပြလဲဆိုရင် So this word actually means friend, but in Sanskrit there are many words that refer to friendship or a friend. So ဒီစကားလုံးကပေါ့နော်ဒီမိတ်ဆွေဆိုတာကိုပြောတာပေါ့နော်အဲဒါပေမဲ့အဲဒီ Sanskrit မှာကျတော့အဲ့ဒီဟာနဲ့ပတ်သက်လို့မိတ်ဆွေဆိုတာကိုသူအမျိုးမျိုးပြောကြတာရှိတယ်တဲ့ And this particular word in Sanskrit, Srila Prabhupada is explaining. So ဒီစကားလုံးပေါ့ဒီ Surdham ဆိုတဲ့စကားလုံးကိုကျတော့ Prabhupada ရှင်းပြတာပေါ့နော်ဘယ်လိုအဓိပ္ပာယ်ရှိလဲပေါ့ Means the best friend. ဒီစကားလုံးကဘာလဲဆိုရင် best friend ပေါ့အကောင်းဆုံးမိတ်ဆွေပေါ့နော် Someone that is our well-wisher. ကျွန်တော်တို့ကိုကောင်းကျိုးလိုလားတဲ့သူ And is our ultimate original friend. ပြီးတော့ကျွန်တော်တို့ရဲ့ intimate နော်တကယ်အမြင့်ဆုံးကျွန်တော်တို့ရဲ့မူလပဂတိမိတ်ဆွေဟုတ်တယ် And so if we think about friendships, we all have experience in our lives of friendships. So ကျွန်တော်တို့မှာမိတ်ဆွေဖွဲ့ခြင်းဆိုတဲ့ဥစ္စာသိကြတယ်တော်တော်များများလည်းမိတ်ဆွေတွေအများကြီးရှိကြမှာပါတဲ့ What generally tends to come to our mind is friendships that are loving exchanges. So friendship လို့ပြောလိုက်ရင်ကျွန်တော်ခေါင်းထဲမှာရှိတာပါလဲဆိုတော့တယောက်နဲ့တယောက်နော်မေတ္တာနှောင်းပွဲမှုပေါ့နော် loving exchanges ရှိကြမယ် Someone that we can depend on. တယောက်ယောက်ကျွန်တော်မိခိုးလို့ရတဲ့သူတယောက်ပေါ့ဗျာကျွန်တော်ရင်ဖွင့်လို့ရတဲ့သူတယောက် Someone that we can go to in times of distress. ကျွန်တော်စိတ်ညစ်နေတဲ့ခါကျရင်တွားလို့ရတဲ့သူဖြစ်ရမယ်မိတ်ဆွေဆိုတာ Someone that supports us. ကျွန်တော်တို့ကိုနော်ကူညီပေးတဲ့သူဖေးမပေးတဲ့သူဖြစ်ရမယ် But also someone that we have fun with. နောက်တစ်ခုကကျွန်တော်တို့နဲ့အတူတူပျော်ပါးပါးနေတဲ့သူလည်းဖြစ်ရမယ် And usually we find that our friendships, we have an understanding between ourselves of each other. So မိတ်ဆွေဖွဲ့တဲ့ခါမှာကျွန်တော်အဲ့မိတ်ဆွေနဲ့ကျွန်တော်နဲ့ကြားထဲမှာတယောက်ကိုတယောက်နားလည်မှုဆိုတဲ့ဥစ္စာလေးရှိပါတယ် And oftentimes we have that intimate connection with friends where we feel understood and feel that close connection. ပြီးတော့ကျွန်တော်တို့ကြားထဲမှာလည်းပေါ့နော်အရင်ရင်းနှီးတဲ့နော်အရင်နီးနီးကပ်ကပ်နေတဲ့နော်မိတ်ဆွေနှောင်ဖွဲ့မှုမျိုးကျွန်တော်တို့မှာတယောက်နဲ့တယောက်ရှိကြတယ်တဲ့ And this need for friendship, this need for that connection is actually coming from deep within all of us. So ဒီမိတ်ဆွေဖွဲ့ခြင်းနဲ့ဆိုတဲ့စိတ်ပေါ့နော်အဲ့ဒီဥစ္စာကတကယ်တမ်းပြောကျွန်တော်တို့ရဲ့ဟိုးရင်တဲ့အသေးတွေကနေပြီးတော့ဖြစ်လာတာဖြစ်တယ်တဲ့ And where does this need actually come from? The fact that all of us across the world, every one of us has this need. ဒီကိစ္စပေါ့နော်ရှိရှိသမျှတရားဝါတွေအားလုံးပေါ့လူတွေအားလုံးဒီကမ္ဘာမှာရှိတဲ့လူတွေအားလုံးအထက်ကနေထွက်လာတယ်ဆိုတာဘာကြောင့်လဲပေါ့ And we understand from the Vedas that actually this comes from Krishna himself. ပြီးတော့ဝေဒကျမ်းစာတွေမှာအဲ့လိုမျိုးမေးတဲ့အခါကျတော့ဝေဒကျမ်းစာတွေမှာဘာဖြစ်ပါလဲဆိုရင်ဒါဒီဥစ္စာဘယ်ကလာတာလဲဆိုရင် Krishna ကိုယ်တိုင်ရှိရလာတာဖြစ်ပါတယ် We understand from the Vedas and from our acharyas that Krishna created us to have loving exchanges with him. အဲ့မှာဘာရှင်းပြထားလဲဆိုရင် Krishna ကကျွန်တော်တို့ကိုဖန်တီးထားတာဟိုကဒါကျွန်တော်တို့နဲ့သူနဲ့ဂျားထဲမှာရှိတဲ့နောက်ဖွဲ့မှုတစ်ခုတည်ဆောက်ဖို့ဖြစ်တယ် And therefore we find ourselves that we also have this deep need to have loving interactions and these friendships. ဒါကြောင့်ကျွန်တော်တို့နော် Krishna ကဖန်တီးထားတာဖြစ်တဲ့အတွက်အဲ့လိုမျိုးတော့ဖန်တီးထားဖြစ်တဲ့အတွက်ကျွန်တော်တို့ကလည်းအဲ့လူတွေရှိရနေပြီးတော့ဗျာမိတ်ဆွေဖွဲ့ခြင်းတို့မိတ်ဆွေလိုအပ်ခြင်းတို့အဲ့လိုမျိုးစိတ်တွေဖြစ်လာတာပေါ့နော် And then of course we search for it in this world. So အဲ့တော့ကျွန်တော်အဲ့မိတ်ဆွေကိုကျွန်တော်ဗမာရှာကြဆိုဒီလောကထဲမှာရှာကြတယ်
through different relationships, through different experiences. We are constantly searching for that ကျွန် friendship, တော် that အဲ့ connection. ဒီအဲ့ဒီအဖော်အမုန်းကိုကျွန်တော်တို့ကနေပြီးတော့ကျွန်တော်တို့ရဲ့အမျိုးမျိုးသော relationship ပေါ့ဗျာကျွန်တော်တို့ရဲ့နောက်ပွဲမှုအမျိုးမျိုးကနေပြီးတော့ကျွန်တော်တို့အဲ့ဒီပျော်ရွှင်မှုအဲ့လို relationship ကိုကျွန်တော်ရှာကြတယ် However, we tend to struggle in our search for this. ဒါပေမဲ့ကျွန်တော်တို့အဆင်မပြေဘူးပေါ့ကျွန်တော်တို့လုပ်တဲ့ဒါပေမဲ့ဟိုလိုမျိုး struggle ဖြစ်တာပေါ့ဗျာနော်ခက်ခဲတာပေါ့ပင်ပန်းတာပေါ့ Sometimes we struggle because it's difficult to find someone that understands us so well. လုပ်ခက်တာလဲဆိုရင်တခါတလေကျရင်ကျွန်တော်တို့နားလေပေးနိုင်တဲ့လူကအင်မတန်ရှားတယ် Sometimes it's difficult to find someone that can be there for us, available for us. တခါလေကျရင်ကျွန်တော်တို့အတွက်အမြဲတမ်းရှိပေးဖို့လူတစ်ယောက်ဆိုတာအင်မတန်ရှားတယ် And also, even if we are lucky enough to find someone that is so unconditionally caring and available to us, we know that it's temporary. နောက်ဆုံးကျွန်တော်တို့အဲ့လိုလူရခဲ့ရင်တောင်မှအဲ့လိုလူဟာကျွန်တော်တို့ဘဝတစ်သက်လုံးမှာအမြဲတမ်းမရှိနိုင်ဘူးဆိုတာကိုကျွန်တော်တို့သိရပါတယ် And so, therefore, we find that we are not fully fulfilled or satisfied in this world when in our search. ဒါကြောင့်ဒီဟာတွေရှာတဲ့အခါမှာကျွန်တော်ဒီထဲမှာကျွန်တော်အရင်ပျော်ရွှင်မှုပေါ့နော်အပြည့်အဝပျော်ရွှင်မှုမရတာပါတဲ့ And so this can cause rise to frustrations, it can cause rise to so much distress and not feeling at peace. အဲ့တော့နောက်ဆုံးဘာဖြစ်လာလဲဆိုတော့ဒေါသတွေထွက်လာတယ်စိတ်ညစ်လာတယ်မငြိမ်းချမ်းမှုဖြစ်လာတယ်အဲ့ဒါမရှိနိုင်တဲ့ဥစ္စာကျွန်တော်လိုက်ရှာသလိုဖြစ်နေတာ哦 And again, Krishna tells us in the Bhagavad Gita ဆိုတော့ဘုရားကြီးဓမ္မခရစ်ယာန်ကဘာဆက်ပြောလဲဆိုရင် that if you want relief from these material miseries and material pangs, ဆိုတော့ဒီလောကီမှာရှိပါတယ်ဆိုတော့နော်ဒီဟိုပါပေါ့လောကီဒုက္ခတွေကနေပြီးတော့ငြိမ်းအေးခြင်းနဲ့ဆိုရင် and you want to feel and experience that peace, ဆိုတော့ငြိမ်းချမ်းမှုဆိုတာလိုချင်တယ်ဆိုရင် then we simply have to turn to him and surrender onto him. ကျွန်တော်တို့ခရစ်ယာန်ဘက်ကိုလှည့်ပြီးတော့ကျွန်တော်တို့ခရစ်ယာန်ကိုခိုလုံရမယ်လို့ခရစ်ယာန်ကိုယ်တိုင်ဘုရားကြီးဓမ္မပြောထားပါတယ် So that we can then experience that friendship with him. အဲ့လိုလှည့်လိုက်တဲ့အချိန်မှာကျွန်တော်ကခရစ်ယာန်နဲ့ကျွန်တော်နဲ့မိတ်ဆွေဆိုတဲ့ကိစ္စကိုကျွန်တော်ခံစားလာမှာဖြစ်တယ် And so we may wonder, what does friendship with Krishna feel like or look like? ကျွန်တော်တခါလေးစဉ်းစားမိပါဘောနော်ဟာခရစ်ယာန်နဲ့ကျွန်တော်မိတ်ဆွေဖွဲ့တယ်ဆိုတာဒီဘယ်လိုအားမျိုးလဲပေါ့နော်အဲ့ဒါမျိုးကျွန်တော်စဉ်းစားနေလိမ့်မယ်တဲ့ And so again, we are very lucky ကျွန်တော်ကံကောင်းတယ်ပေါ့နော် because we have all these different examples and stories in the Shastras and the Vedas. အဲ့လိုကံကောင်းလဲဆိုရင်ကျွန်တော်ရဲ့ကျမ်းစာတွေမှာနော်ဒီပုံဇလန်းတွေပေါ့နော်အများကြီးရှိတယ်ပေါ့နော်ဒါနဲ့ပတ်သက်တဲ့ဥမာနဲ့ပတ်သက်တဲ့ဥစ္စာတွေအများကြီးရှိတယ်တဲ့ which gives us a glimpse of what friendship with Krishna looks like. ဆိုတော့ဒီအဲ့ဒီဇလန်းတွေပုံမြင်နေရတယ်ကျွန်တော်ဗာသိတိုင်းတော့ခရစ်ယာန်နဲ့မိတ်ဆွေဖွဲ့ရတာဒီဘယ်လိုအားမျိုးလဲဆိုတော့ကျွန်တော်သိခွင့်ရပါတယ်တဲ့ And so we see this in different examples. ကျွန်တော်ဥမာမျိုးမျိုးရှိပါတယ် And one such example is the example of Sudama. ဥမာတစ်ခုကတော့သုဒမနဲ့ဇလန်းပေါ့နော် So you may or may not know, Sudama was a childhood friend of Krishna's. သိရင်လည်းသိမယ်မသိရင်လည်းမသိဘူးနော်သုဒမဟာခရစ်ယာန်နဲ့ငယ်ငယ်လေးကတည်းကတကယ်ချင်းဟုတ်တယ် And so when they grew up, they were living in different areas. ကြီးလာတဲ့အခါကျတော့ခရစ်ယာန်တနေရာမှာသုဒမတနေရာမှာနေကြတာပေါ့နော် Krishna was at that time living in Dwarka. ခရစ်ယာန်အဲ့ဒီမှာဒွါရကမှာနေနေတာဖြစ်တယ် And Sudama, unfortunately, had gone through a lot of difficulties. အဲ့ဒီမှာသုဒမကတော်ကိုဒုက္ခအကြီးကျယ်ရောက်နေတာဖြစ်တယ် He didn't have much money. သူမှာပတ်စံမရှိဘူး And he lived in very poor condition. သူဟာအင်မတန်မှဆင်းရဲတယ်ဆိုတဲ့အခြေအနေမှာသူနေခဲ့တာဖြစ်တယ် In fact, his life was so difficult and he struggled so much with his family. သူ့ရဲ့ဘဝအင်မတန်မှခက်ခဲပြီးတော့သူ့ရဲ့မိသားစုနဲ့သူအများကြီးရုန်းကန်ရတယ်ပေါ့နော် So his wife one day said to him that we are struggling so much, there's nothing to feed the children. ဆိုတော့သူ့မိန်းမတရက်မှာပြောတယ်ပေါ့နော်ငါတို့ပေါ့နော်ကလေးတွေကိုကြွေးစရာမရှိဘူးကလေးတွေကိုဘာမှကြွေးစရာမရှိဘူးအဲ့တော့ဘယ်လိုလုပ်မလဲပေါ့ Why don't you go to your friend Krishna to ask for help? ဒါမင်းပေါ့နော်မင်းခရစ်ယာန်တငယ်ချင်းပေါ့နော်မင်းတငယ်ချင်းခရစ်ယာန်ရှိကိုသွားပါလားသွားပြီးတော့သူအကူကြီးတောင်းပါလား
Now, Sudama was a true devotee of Krishna, Krishna ရဲ့ Bhakta တွေထဲမှာ Sudama ကတကယ်စစ်မှန်တဲ့ Bhakta ဖြစ်တယ်တဲ့သူက and so he was hesitant to go and ask for something material like that from Krishna. Krishna ရှိကိုသွားပြီးတော့ဒီလို Loki နဲ့ပတ်သက်တဲ့ကိစ္စတွေအကူကြီးတောင်းအောင်မအောင် तू ကနော် तू တုံနိပါဝေဖြစ်နေတာပေါ့နော်ခြေတုံချတုံဖြစ် But because his wife and because of the family's very poor situation, he agreed. တော့ तू မိသားစုကလည်းတအားဆင်းရဲနေတဲ့အချင်းလည်းမပြေဘူးဆိုတဲ့အခါကျတော့နောက်ဆုံးမှ तू သဘောတူလိုက်တယ်သွားမယ်ဆိုပြီးတော့ But he said to his wife, I cannot go empty-handed to Krishna. I must take something. ဆိုတော့အဲ့မှာ तू မိန်းမကို तू ပြောတာပေါ့နော်ငါဘာမှမပါဘဲနဲ့လက်ပလာနဲ့တော့ Krishna ကြီးသွားလို့မဖြစ်ဘူး And so they didn't have much, but they had a small bit of rice, a handful of rice that was not very good quality. သူတို့မှဘာမှလည်းမရှိဘူးပေါ့နော်ဒါနဲ့ဘာလို့မရှိလဲဆိုတော့တိတ်ပြီးတော့ quality မကောင်းဘူးပေါ့ဗျာနည်းနည်းညစ်ပတ်ဟိုပါပေါ့ဟိုစုပ်ပြက်နေပါတယ်ဆိုတော့ဆန်နည်းနည်းပါးပါးရှိတယ်ပေါ့နော်အဲ့ဒါလည်းလက်တဆုပ်စာလောက်ပဲရှိတယ် And so he took that and he made his way to Dwarka. အဲ့ဒါလေးကိုယူပြီးတော့ပဲ तू ဘာလို့လဲဆိုတော့ तू သွားတကောက်ထွက်သွားတယ်တဲ့ And when he reached Dwarka and he saw the opulence of Dwarka, ဆိုတော့သွားတကောက်ရောက်တဲ့ခါမှာသွားတကောက်ရဲ့ကြီးကျယ်ခမ်းနားတဲ့ဥစ္စာတွေမြင်လိုက်တဲ့ခါမှာ he felt really embarrassed that he had just bought this rice for Krishna. သူတအားရှက်သွားတာပေါ့ဗျာနော်ဟာဒီနေရာကိုဒီလိုလုပ်ပြီးတော့လာခဲ့ရပါလားငါဟာနော်ဒီဆန်လေးဆန်ချမ်းလေးနည်းနည်းပဲယူလာပြီးတော့ငါဒီလောက်ကြီးကျယ်နေအောင်လာခဲ့ရပါလားဆိုသူကသူရှက်သွားတယ်တဲ့သူ And so he hid it. သူကဘာလို့လဲသူဖွက်ထားလိုက်တယ်အဲ့ဒါမပြတော့ And so when Krishna greeted him, when he saw him, Krishna was so happy. So Krishna နဲ့တွေ့တဲ့ခါကျတော့ Krishna ကသူ့ကိုနှုတ်ဆက်တယ် Krishna အရင်ပျော်တယ်ပေါ့သူတကယ်ချင်းတွေ့ရတာ He greeted Sudama really warmly. So Krishna နော် Sudama ကိုအမတန်မှခလဲတကင်းကိုကြိုးဆိုတယ်တဲ့ He welcomed him inside the palace and washed his feet. နော်သူရဲ့နန်းတော်တွေကိုဖိတ်တယ်ဒီ Sudama ကိုထိုင်ခိုင်းတယ်ထိုင်ခိုင်းပြီးတော့သူ့ရဲ့ခြေထောက်တွေကိုဆေးပေးတယ် As is the custom of treating guests in such a way, Krishna was following this principle. တကယ်ကျမ်းစာတွေမှာပါတဲ့အတိုင်းပေါ့နော်ဒီမိတ်ဆွေရောင်းရင်းတွေပါလေကိုယ့်ရဲ့အိမ်ကိုလဲပြီးတော့လာတယ်ဆိုရင်ကိုကအဲ့လိုမျိုးကြိုးဆိုရတယ်အဲ့ဒီပုံစံအတိုင်းကို Krishna သူ့ကိုကြိုးဆိုပေးတာပေါ့နော် But above all, Krishna was trying to show his love for Sudama by greeting him in such a way. ကျမ်းစာမှာပါတဲ့အတိုင်းလိုက်ပြီးတော့လုပ်ပြတာတဲ့ဆိုင်ပို့ပြီး Krishna က Sudama ကိုချစ်တဲ့ဥစ္စာကိုသူပြချင်တာပေါ့ဗျာနော်အဲ့ဒီတော့သူဒါမျိုးလုပ်တာပေါ့ And Sudama was very embarrassed receiving such treatment from Krishna. Sudama တအားရှက်သွားတယ်ဟာဒုက္ခပဲပေါ့နော် Krishna ငါ့ကိုဒီလောက်တောင်ဒီလိုမျိုးတွေလုပ်ပေးနေဆိုတော့သူတအားကိုရှက်သွားတယ် But Krishna very lovingly was just serving Sudama. ဒါပေမဲ့ Krishna ကတော့နော် Sudama ကိုချစ်ပြီးတော့အကုန်လုံးလိုက်လုပ်ပေးတယ် And then Krishna knew that Sudama was hiding something. So Krishna သိတယ် Sudama တခုဖွက်ထားတယ်ဆိုတော့သိတယ် And Krishna insisted that he show him. ရအောင်မင်းငါ့ကိုပြစမ်းပေါ့နော်မင်းတခုတော့ဖွက်ထားတယ်မင်းငါ့ကိုပြစမ်းဆိုတော့တင်းကရောမေးတယ် Krishna. And so Sudama then offered the rice that he had brought to Krishna. အဲ့ဒါ Sudama ကနော် Krishna တို့ယူတာပါတယ်ဆိုစံချမ်းလေးကိုသူကနောက်ဆုံးမဖြစ်မနေထုတ်ပြရတာပေါ့ဗျာ And Krishna very lovingly was so ecstatic to receive that rice. ဆိုတော့ Krishna ကအဲ့ဒါကိုအာရပါရနော်ဒီဥစ္စာကိုလက်ခံပြီးတော့သူကယူလိုက်တယ် And he ate that rice. ပြီးတော့အဲ့ဒီစံချမ်းကိုသူပါဇက်နဲ့ထည့်ပြီးစားပလိုက်တယ် Because it was completely saturated with Sudama's love. ဘာဖြစ်လို့စားရလဲဆိုရင်အဲ့ဒီစံချမ်းတစ်ခုလုံးက Sudama ရဲ့မေတ္တာရည်နဲ့ပြည့်နေလို့ဖြစ်တယ် And he even shared it with his queens. နောက်ဆုံးမှသူအဲ့ဒါကိုယူပြီးတော့သူ့ရဲ့ညီပြားတွေကိုလည်းကျွေးတယ် And this brought tears to Sudama's eyes. ဆိုဒါကဟိုနော် Sudama တခါတည်းမျက်ရည်တွေကျသွားတာပေါ့ဗျာဒီဟာကိုပြင်းတဲ့ခါကျတော့ And so he actually felt such loving exchange with Krishna in that moment. အဲ့ဒီချိန်မှာ Krishna နဲ့သူအမှန်တမ်းမှနော်ကြီးမားတဲ့နော်မေတ္တာနှောင်ပွဲမှုမျိုးသူခံစားလိုက်ရတယ် That he didn't ask Krishna for anything. ဒါပေမဲ့သူ Krishna ကြီးကနေပြီးတော့တောင်းဖို့လာတာမေ့သွားတယ်သူဘာမှမတောင်းတော့ဘူးသူ And then he simply left. နောက်ဆုံးကျတော့ဘာမှမတောင်းတော့ပြန်သွားတယ် And as he made his way home, he was wondering what will he tell his wife. ပြန်လာတဲ့အချိန်မှာသူစဉ်းစားတာတော့ငါမိမသွားပြီးတောင်းခိုင်းတယ်ငါမိမငါဘာများပြန်ပြောရမလဲ But as he approached his house, he saw သူအိမ်ကိုလာတဲ့ခါမှာသူဘာသွားတွေ့လဲဆိုရင်
that it had been completely transformed into a palace. သူ့ရဲ့အိမ်ကဘာဖြစ်သွားပြီလဲဆိုတော့လုံးဝကြီးတော့နန်းတော်တစ်ခုလိုဖြစ်သွားပြီလေသူ And his wife had come out wearing these amazing clothes and jewelry. သူမိမကစင်းစင်းရဲ့နေရတဲ့အနေထားနေတော့အခုကတခါတည်းလုံးဝမင်းသမီးလိုမျိုးတခါတည်းတော့အလှပပြင်းစင်ပြီးတော့ဝတ်စားတွေနဲ့ share ပြီးတော့တခါတည်းတော့ကြောက်တံပရမတွေစီကျဲတဲ့တော့ဘရက်တွေငကတ်တွေပါတက်ပြီးတော့အကုန်လုံးထွက်လာတယ်သူ And he understood that even without asking, Krishna had fulfilled his desires. Krishna ကဘောနော်သူသိလိုက်တယ်ဆိုတော့ဘာမှမမေးလိုက်ပဲနဲ့တော့မှ Krishna ကဒါတွေအားလုံးကိုဖြည့်ပေးလိုက်ပါလားဆိုတော့သိလိုက်တယ် And this wonderful pastime, what can we understand from this? ဒီအမှန်တမ်းကောင်းပါတယ်ဆိုတော့တော့ဒီဇက်တော်ကနေပြီးတော့ကျွန်တော်ဘာများလေ့လာစီးပူးနိုင်ပါသလဲ There are many lessons, but one lesson is ဒီမှာသိကြတယ်အများကြီးရှိတယ်အဲ့ဒီသင်ခန်းစာတစ်ခုကတော့ that how Krishna appreciates and reciprocates. Krishna ကကျွန်တော်တို့ကိုဘယ်လိုအတိအမှတ်ပြုတယ်လဲပြီးတော့ဘယ်လိုတုံ့ပြန်မှုပေးတယ်ဆိုတော့ကျွန်တော်တို့သိနိုင်တယ်တဲ့ We all have a need to actually be appreciated. ကျွန်တော်တို့မှာဘာပဲပြောပြလိုအပ်ချက်တစ်ခုရှိတာပေါ့ကျွန်တော်တို့လုပ်တာကိုဘာပြောအတိအမှတ်ပြုခံချင်တာပေါ့နော် And we find that in fullness with Krishna. ဒါကိုကျွန်တော်တို့ဗမာသိရလဲဆိုတော့ Krishna ကကျွန်တော်အတိအမှတ်ပြုတဲ့အခါကျမှကျွန်တော်ပြည့်ပြည့်ဝဝခံစားရမှာဖြစ်တယ် Because Krishna appreciates even the smallest gesture. Krishna ကဘယ်လိုလဲဆိုရင်တော့တေးသေးနော်ပြုမှုတော့မှ Krishna ကအတိအမှတ်ပြုတတ်တယ်တဲ့သူ As long as that gesture has love in it, he accepts. အဲ့ဒီအပြုမှုမှာမေတ္တာပါရင် Krishna လက်ခံပါပဲ And so he really appreciates anything that we offer to him with love. Krishna ကကျွန်တော်တို့သူ့ကိုဘာပဲကပ်မေတ္တာနဲ့ကပ်ပြီးဆိုရင်တရားပေါ်လက်ခံမယ် It doesn't matter the quality of that offering, of how good it is, how bad it is. ကျွန်တော်တို့ကပ်တဲ့ပစ္စည်းနဲ့မဆိုင်ဘူးနော်ကပ်တဲ့ပစ္စည်းကကောင်းတယ်မကောင်းတယ်မဆိုင်အဲ့ဒီမှာကျွန်တော်မေတ္တာပါရင် Krishna လက်ခံပါပဲ As Srila Prabhupada reminds us that Krishna is not in any need of anything from us. ဘုရားဘာသာရှင်ပြတဲ့မှာလည်းပါပါတယ်တဲ့ Krishna ကကျွန်တော်ရှင်နေဘာမှလိုချင်တာမဟုတ်သူ့မှာလိုစရာလည်းဘာအကြောင်းမှမရှိသူ့မှာအကုန်ရှိပြီးသားဟုတ်တယ် And what can we even offer him that is of good quality? ကျွန်တော်တို့ကဗျာ Krishna ကိုတော့ကောင်းတဲ့ဥစ္စာဘာများပေးနိုင်မှာမဟုတ်ဘူး We understand that our offerings are not perfect. It's so difficult. ကျွန်တော်သိပြီးသားပါတဲ့ကျွန်တော်တို့ဘလောက်ပဲကပ်တော့အဲ့ဒီမှာပါပြီးတော့အပြည့်နာစာတွေရှိတယ်ဆိုတော့သိပြီးသားပါ But Krishna only looks at your devotion and love in that offering. Krishna ကဘာကိုသိလဲဆိုရင်ကျွန်တော်တို့ရဲ့ bhakti ပေါ့ကျွန်တော်တို့ရဲ့ bhakti နဲ့ကျမတို့ဆိုလို့ချင်းပြုခြင်းနဲ့ bhakti နဲ့ကျွန်တော်တို့နဲ့ချစ်တဲ့စိတ်ပေါ့ဒါကိုပဲ Krishna လက်ခံပေးတာဖြစ်တယ် And so we are very lucky ကျွန်တော်တို့ကဒါကံကောင်းတယ်ပေါ့နော် that Krishna is only looking for that, and that's what our focus has to be. Krishna ဒါကိုပဲနော်လက်ခံပေးတာဆိုတော့ကျွန်တော်တို့ဒါအကံကောင်းတယ်အဲ့တော့ကျွန်တော်တို့ကလည်းအာယုံပြုပြီးတော့လုပ်ရမှာအဲ့ဒါပဲဖြစ်တယ် And also Krishna reciprocates. We see that in this. So နောက်တစ်ခုကဒီမှာဗာသိရလဲဆိုတော့ Krishna အတိမပြုတ်နေမှာ Krishna ကကျွန်တော်တို့ပြန်ပြီးတော့တုံ့ပြန်မှုတွေပေးတယ်ပေါ့နော် And reciprocation is so important in friendships. ဆိုတော့မိတ်ဆွေဆိုတဲ့ခါမှာတော့တုံ့ပြန်မှုရှိတယ်ဆိုတဲ့ကိစ္စအရင်အရေးကြီးတယ်အဲ့ဒါမှမိတ်ဆွေပေါ့နော် You know, in this material world, we sometimes experience ဆိုတော့ဒီလောကီမှာဆိုရင်ကျွန်တော်တို့တစ်ခါတလေခံစားရတယ် that there may be an imbalance of reciprocation in relationships. ဒီကျွန်တော်တို့ရဲ့ relationship တွေမှာကျွန်တော်ပေးသလောက်ပြန်မရဘူးပေါ့ဗျာနော်အဲ့လိုမျိုးတွေကြုံရတယ်ဒီလောကီမှာကျတော့ Sometimes we feel that, oh, we're giving and giving to other people, but not receiving any reciprocation back. ဒီလောကီမှာကျတော့ကျွန်တော်တို့ကပေးပဲပေးနေဒါပေမဲ့ဟိုဘက်ကနေပြီးတော့ကျွန်တော်ရှိကိုဘာမှပြန်မလာတာမျိုးတွေကျွန်တော်လောကီမှာကျတော့ရှိတယ် But with Krishna, when you have a friendship with Krishna, he always reciprocates. ဒါပေမဲ့ Krishna နဲ့ friendship လုပ်တဲ့အခါမှာကျတော့နော် Krishna နော်အမြဲတမ်းကိုကျွန်တော်တို့ပြန်ပေးတယ် And not only does he reciprocate, but he reciprocates tenfold more. Krishna ကကျွန်တော်တို့ပြန်ပြီးတော့ပေးတာတွေမကဘူးလေကျွန်တော်တို့က10ဆမကပြန်ပေးတယ် How wonderful does that sound? စဉ်းစားကြည့်ပါဗျာဘယ်လောက်မိုက်လဲပေါ့ share ပဲပေါ့ So not only is he noticing every little thing we do for him, ကျွန်တော်တို့လုပ်တဲ့
အရာရာတိုင်းကိုခရစ်ယာန်ကတတိတရားရှိတဲ့အပြင်ကို but he's reciprocating at every point, but even more than what we are doing for him. ကျွန်တော်တို့သူ့ကိုလှုပ်ပေးတာတဲ့အစားပေါင်းများစွာကျွန်တော်တို့သူကပြန်လှုပ်ပေးဖို့ကြိုးစားနေတယ် And this is the beauty that we observe in a relationship between a devotee and Krishna. ဒါတကယ်နော်ခရစ်ယာန်နဲ့ဘဂ္ဂတာတွေနဲ့ဂျားထဲမှာရှိတဲ့နော်အင်မတန်မှလှပတဲ့နောင်ဖွဲ့မှုတွေတစ်ခုပါပဲ All these wonderful stories we hear about from Srimad Bhagavatam. ကျွန်တော်ဘာလို့မှရှိပါတယ်ဆိုတာအင်မတန်မှကောင်းပါတယ်ဆိုတဲ့ဇာတ်တော်တွေတော်တော်များများဟာတဲ့ Of Krishna's devotees and Krishna and their relationship. ခရစ်ယာန်နဲ့ခရစ်ယာန်ရဲ့ဘဂ္ဂတာတွေနဲ့တို့ရဲ့ဂျားထဲမှာရှိတဲ့နောင်ဖွဲ့မှုကိုကြည့်မယ်ဆိုရင် And what we're actually seeing is that constant competition between them. ဆိုဘာတော့တွေ့ရလဲဆိုရင်နော်ခရစ်ယာန်ကတို့ကိုပို့ပြီးတော့ဂယုဆိုင်လိုက်ဘဂ္ဂတာတွေကပို့ပြီးတော့ဂယုဆိုင်လိုက်တယောက်နဲ့တယောက်အားပြိုင်နေတာကိုတွေ့ရတယ် They are competing to outlove each other. တယောက်ကိုတယောက်ပို့ပြီးတော့ချစ်ပြီးတော့နော်ပြိုင်နေကြတယ်အချစ်ပို့ပြီးနေရာမှာပြိုင်နေကြတယ်ဘဂ္ဂတာတွေကလည်းခရစ်ယာန်ကိုအတော်ကိုချစ်ပြတယ်ခရစ်ယာန်လည်းဘဂ္ဂတာတွေကိုအများကြီးချစ်ပြတယ်အဲ့လိုမျိုးပြိုင်နေကြတယ် And it's just so blissful to read and hear. အဲ့ဒါတွေကိုကျွန်တော်တို့ဖတ်ရတာတို့နားထောင်ရတာတို့ဆိုတာအင်မတန်မှနော်ပီတိဖြစ်စရာပါတဲ့စိတ်ချမ်းသာစရာပေါ့ Even just hearing about these pastimes of friendship of Krishna brings us peace. ခရစ်ယာန်ရဲ့ friendship ပေါ့နော်ခရစ်ယာန်ရဲ့မိတ်ဆွေပဲမှုတာနဲ့နားထောင်ရတာတော့မှကျွန်တော်ကနော်အင်မတန်မှစိတ်ချမ်းသာစရာရလိမ့်မယ် What to speak of if we actually are in a friendship relationship with Krishna? အဲ့လိုနားထောင်ရတာတော့တော့စိတ်ချမ်းသာတယ်ဆိုရင်ဗျာတကယ်ပဲခရစ်ယာန်နဲ့အဲ့လိုမျိုးမိတ်ဆွေတာဖြစ်ခဲ့ရင်ဘယ်တော့ဝမ်းသာစရာကောင်းမလဲ As Srila Prabhupada would say that you make friendship with Krishna, he'll be the bestest of friends. တော့ဘရောဘတ်ပြောသလိုပေါ့မင်းတငယ်ချင်းသာလှုပ်လိုက်ခရစ်ယာန်ကိုဟောတငယ်ချင်းတွေမှာအကောင်းဆုံးတငယ်ချင်းဖြစ်နေလိမ့်မယ် We simply just have to turn to Krishna. ကျွန်တော်တို့ခရစ်ယာန်ဘက်ကိုလှည့်ဖို့ပဲလိုပါတယ် And we also see other qualities of Krishna တခြားခရစ်ယာန်ရဲ့ဂုဏ်တော်တွေကိုလည်းကျွန်တော်တို့တွေ့ရတယ် that are attractive to us. တော့အဲ့ဒါဒီကျွန်တော်တို့ဘောနော်ဆွဲဆောင်မှုရှိတဲ့ဟာလေးတွေပေါ့နော်အဲ့ဒါတွေတွေ့ရတယ် Such as his patience. တော့တစ်ခုကဘာလဲဆိုရင်စိတ်ရှည်ခြင်းပေါ့ He's so unconditionally loving towards us. တော့ကျွန်တော်တို့တအားချစ်တာပေါ့ဗျာနော်ဘာအကြောင်းပြချက်မှမရှိဘဲနဲ့ချစ်နေတာဖြစ်တဲ့အတွက် That he is simply patiently waiting for us. သူကကျွန်တော်တို့စိတ်ရှည်လက်ရှည်နဲ့စောင့်နေတယ် And this is not just waiting in one lifetime, but so many lifetimes that we may go through. ဘဝတစ်ခုတည်းကိုစိတ်စောင့်နေတာမဟုတ်ဘူးတဲ့ဘဝပေါင်းများစွာဖြတ်တန်းပြီးတော့သူရှိလာမလားဆိုတဲ့ကိစ္စကိုစိတ်ရှည်လက်ရှည်နဲ့သူစောင့်နေတာဖြစ်တယ် And again, we learn about this from Krishna, from the Bhagavad Gita. ဒါကိုဘဂဝတ်ဂီတာကနေပြီးတော့ခရစ်ယာန်ကိုယ်တိုင်ပြောထားတာလည်းရှိပါတယ် Krishna explains in the Bhagavad Gita how we have had so many births. ခရစ်ယာန်ဘဂဝတ်ဂီတာမှာရှင်းပြထားတယ်ပေါ့နော်ကျွန်တော်ဘဝပေါင်းများစွာဘယ်လိုရခဲ့တယ်ဆိုတာကိုရှင်းပြထားတယ် And that he has been with us throughout all of them. ကျွန်တော်တို့နဲ့အတူတူတောက်လျှောက်ရှိခဲ့တယ်ဆိုတာကိုလည်းခရစ်ယာန်ရှင်းပြတယ် And we have forgotten, but he remembers. ကျွန်တော်တို့ကတော့မေ့သွားပြီပေါ့ဗျာသူကတော့တတိရတာပေါ့နော် And again, this is a reminder of Krishna actually has accompanied us. တော့ဒီဟာကခရစ်ယာန်ကျွန်တော်တို့နဲ့တောက်လျှောက်ရှိနေတာကိုကျွန်တော်ပြန်ပြီးတော့တတိရတဲ့သဘောပဲပေါ့နော် Into this material world ဒီလောကီမှာဆိုရင်နော် as Paramatma in our heart. လောကီမှာဆိုရင်တော့ကျွန်တော်တို့နဲ့အတူတူခရစ်ယာန်ကပရမတ်သမအနေနဲ့ရှိနေပါတယ် And that is the biggest testament of his friendship towards us. အဲ့ဒါကိုကကျွန်တော်တို့ရဲ့မိတ်ဆွေဖွဲ့ထားတယ်ဆိုတဲ့ကိစ္စကိုသက်သေပြနေတာပဲတဲ့ That when we decided that we wanted to come into the material world, ကျွန်တော်တို့ကနေပြီးတော့ဒီလောကီကိုလာမယ်ဆိုတဲ့ဥစ္စာကိုကျွန်တော်ဆုံးဖြတ်လိုက်တဲ့အခါမှာ he came with us, သူကျွန်တော်တို့နဲ့အတူတူလိုက်လာတယ် just so that we are not alone and without him. ကျွန်တော်တို့သူမရှိဘဲနဲ့နေဖြစ်သွားမယ်တယောက်တည်းဖြစ်သွားမှာဆိုလို့သူကကျွန်တော်တို့နဲ့တယောက်ချင်းစီကိုလိုက်လာခဲ့တာဖြစ်တယ် And so, because he is within our hearts, he's also experiencing what we are also experiencing. ဆိုခရစ်ယာန်ကျွန်တော်တို့ယင်ထဲမှာရှိတာဖြစ်တဲ့အတွက်ကျွန်တော်တို့ခံစားနေရတဲ့ဥစ္စာကျွန်တော်ဖြတ်တန်းနေရတဲ့ဥစ္စာကျွန်တော်ကြုံတွေ့နေရတဲ့ဥစ္စာတွေအားလုံးခရစ်ယာန်လည်းခံစားနေရတယ်
And he's seeing all the struggles, all the hardships that we may go through. ခရစ်စတာကကျွန်တော်တို့ဘယ်လောက်ထိပြမန်းခံနေလဲဘယ်လောက်ထိဒုက္ခရောက်ပြီးတော့ဖြတ်တန်းနေလဲဆိုတာအားလုံးကိုလည်းသူသိတယ်တဲ့ He's seeing our desires, our wishes, သူကျွန်တော်တို့ရဲ့ဆန္ဒတွေကိုသိတယ်ကျွန်တော်တို့ဖြစ်ချင်တာတွေကိုသိတယ် and he's trying to always help and guide us. ပြီးရင်တစ်ချိန်လုံးကျွန်တော်တို့ကိုကူညီဖို့ကျွန်တော်တို့ကိုလမ်းညွှန်ပေးဖို့သူကြိုးစားနေပါတယ် He guides us from within as Paramatma, ကျွန်တော်တို့ရဲ့နှလုံးသားထဲကနေပြီးတော့ပရမာတ္မအနေနဲ့မဟာဝိညာဉ်တော်အနေနဲ့သူကျွန်တော်တို့ကိုလမ်းညွှန်ပေးတယ် but also he guides us externally through spiritual teachers. ပြီးတော့ကျွန်တော်တို့အပြင်ဘက်ကနေပြီးတော့လဲเนาะဒါကတော့နှလုံးသားထဲမှာတော့ပရမာတ္မပေါ့အပြင်ကနေပြီးတော့လဲဂူရုအနေနဲ့လဲကျွန်တော်တို့ကိုလမ်းညွှန်ပေးတယ် And also through scriptures. ပြီးတော့ကျမ်းစာတွေကနေတစ်ဆင့်လဲကျွန်တော်တို့ကိုလမ်းညွှန်ပေးနေပါတယ် He's made so many arrangements so that we are safe and we can turn to him and we can access him. တော့ခရစ်စတကเนาะအများကြီးစီစဉ်ပေးထားတယ်ပေါ့နော်အဲ့ဒါတွေအားလုံးကိုအကူအညီယူပြီးတော့သူ့ဘက်ကိုပြန်လှည့်လာအောင်အဲ့ဒါတွေအားလုံးနဲ့ကျွန်တော်တို့ယဉ်နီးပြီးတော့ယူပြီးတော့ပေါ့နော်အဲ့ဒီကနေတစ်ဆင့်ဘုရားရှိရောက်လာအောင်ဆိုတဲ့ဥစ္စာတွေကျွန်တော်တို့အများကြီးစီစဉ်ပေးထားတယ် And so life after life, Krishna is patiently waiting. ဘဝစက်တိုင်းဘဝပေါင်းမြောက်များစွာခရစ်စတစောင့်နေတယ်တဲ့ကျွန်တော်တို့အတွက် That when will we turn to him ဘယ်တော့ကျွန်တော်တို့သူ့ဘက်လှည့်လာမလဲဆိုပြီးတော့ and reawaken that friendship that we have with him? အဲ့လိုလှည့်ပြီးတော့သူနဲ့ကျွန်တော်တို့နဲ့ကြားထဲမှာရှိတဲ့မိတ်ဆွေနောင်ဖွဲ့မှုကိုဘယ်တော့မှနှိုးချလောက်အောင်လုပ်မလဲဆိုပြီးတော့ And as soon as he sees even the slightest inclination to turn to him, တကယ်လို့ကျွန်တော်တို့ဘက်ကနေပြီးတော့သူ့ဘက်ကိုနည်းနည်းလေးလှည့်ဖို့ကြိုးစားလိုက်တာနဲ့တပြိုင်နက် he sends help. ချက်ချင်းသူအကူအညီတွေလုပ်ပေးတယ်တဲ့ He sends help through spiritual teachers and spiritual teachings. သူ့ဘက်ကိုလှည့်ဖို့နည်းနည်းလေးကြိုးစားလိုက်တာနဲ့တပြိုင်နက်နော်လောကုတ္တသင်ကြားပို့ချမှုတွေပေးဖို့အတွက်ကိုလောကုတ္တဆရာတော်ကိုပို့ပေးတယ် And that is beautiful, ဆိုတော့အဲ့ဒါအင်မတန်မှနော်မင်္ဂလာရှိတဲ့ကိစ္စတစ်ခုဖြစ်တယ် that we are actually never alone. နော်တကယ်တမ်းပြောရရင်ကျွန်တော်တို့ကဘယ်တော့မှတယောက်တည်းဆိုတာမရှိပါဘူး In this day and age, especially with the rise of technology, အခုဗျာဒီခေတ်မှာဆိုရင် technology တိုးတက်လာတဲ့အခြေအနေမှာဆိုရင်ပေါ့နော် people are feeling very, very lonely. အခု technology တိုးတက်လာလေလူတွေဘာဖြစ်လာလဲဆိုတော့တယောက်တယောက်တော့အထီးကျန်လာကြတယ်အများကြီး And loneliness is impacting people's mind, ဒီအထီးကျန်မှုကသူတို့ရဲ့စိတ်ကိုလာပြီးတော့ထိခိုက်စေတယ် it's impacting their health. သူတို့ရဲ့ကျန်းမာရေးကိုထိခိုက်စေတယ် And so, again, this reminder by reading the Shastras, by hearing that we are not alone, is really helpful. ဒီကျွန်တော်တို့ဒီကျမ်းစာတွေကိုဖတ်လိုက်ပြီးတော့နားလည်သွားတာပေါ့နော်ကျွန်တော်တို့ကနေတယောက်တည်းမဟုတ်ဘူးဆိုတဲ့ဥစ္စာကိုနားလည်သွားခြင်းဟာနော်ကျွန်တော်တို့ခုနပြောတဲ့အထီးကျန်မှုကိုပပျောက်စေပါသည် That actually Krishna is with us and we can turn to him at any point. တော့ခရစ်စတတကယ်တမ်းဆိုကျွန်တော်တို့နဲ့အတူရှိတဲ့ခါကျတော့ကျွန်တော်တို့ဘယ်တော့မှဆိုခရစ်စတဘက်ကိုလှည့်လို့ရပါသေးတယ် And also, he promises us in the Bhagavad Gita that as soon as we turn and surrender to him, ဆိုတော့ဘဂဝတိဓမ္မလည်းကျွန်တော်တို့ဂရုပေးထားတယ်တဲ့ကျွန်တော်တို့ကသူ့ဘက်ကိုလှည့်ပြီးတော့သူ့ကိုကျွန်တော်တို့ကနေပြီးတော့နော်ခိုလုံလိုက်ပြီးဆိုတာနဲ့တပြိုင်နက် he will give us shelter တေချာပေါက်ကျွန်တော်တို့ကိုခိုလုံဝင်ပေးမှာတဲ့သူ and take away all of our worries and distress. ကျွန်တော်တို့ရဲ့ပူပန်မှုတွေစိတ်ပူပန်မှုတွေတောကတွေအားလုံးကိုသူကမပြောင်းအောင်လုပ်ပေးမှာပေါ့နော် I mean, doesn't that sound nice? All your worries just been taken away. ကျွန်တော်ကြားတာမကောင်းလာတယ်ကျွန်တော်တို့မှရှိပါတယ်စိတ်ပူပန်မှုတွေအားလုံးပျောက်သွားတယ်ဆိုတော့ And so, as we learn from Kunti Devi as well, ကိုဒီကရှိနေတယ်ကျွန်တော်အဲ့လိုသိရတယ်ပေါ့နော် that Krishna never breaks his promise. ခရစ်စတဘယ်တော့မှသူ့ရဲ့ဂတိကိုဖျက်လိုက်တယ်ဆိုတာမရှိဘူးတဲ့ She nicely elaborates this in the prayers of Queen Kunti. ဆိုတော့ဒါကိုနော်ဒီကွန်တီမာသားကနေပြီးတော့နော်ပြောထားတယ်ပေါ့နော်ဒီသူ့ရဲ့ပရသနာမှာပြောထားပါတယ်တဲ့ And this is Kunti Devi. If we're going to take anyone's word and experience, it would be hers. နော်ကွန်တီဒေဗီဆိုတော့ဗျာသူဘယ်လောက်ဒုက္ခရောက်လဲဆိုတော့ကြည့်လိုက်ပေါ့သူပြောရင်တော့တေချာပေါက်မှန်ဖို့များတယ် Because she's the mother of the Pandavas who had That's gone right. through so much. အများကြီးဖြတ်တန်းခဲ့ရတယ်ပန္ဒဗတ်တွေရဲ့အမေလည်းဖြစ်တယ်ပေါ့နော် And so therefore she has experienced Krishna. အဲ့တော့ခရစ်စတနဲ့ပတ်သက်တဲ့အတွေ့အကြုံအများကြီးရှိတယ်ပေါ့ဗျာအဲ့တော့သူပြောတာဟုတ်တယ်ပေါ့နော် And she has seen and experienced his friendship towards her sons.
သူ့ရဲ့သားတွေနဲ့ပတ်သက်ပြီးတော့ကရစ်နာကဘယ်လောက်ချစ်တယ်လဲဘယ်လိုဖြစ်တယ်လဲဆိုတော့သူကိုယ်တိုင်မျက်စိနဲ့မြင်ခဲ့တဲ့သူပေါ့နော် And again, we see how in the Bhagavad Gita, Krishna, how he helps Arjuna. ပြီးတော့ဘဂဝတ်ဂီတာမှာလည်းကြည့်လိုက်ရင်တဲ့ကရစ်နာကအာဂျွနာကိုဘယ်လိုကူညီလဲဆိုတော့ခင်ဗျားတို့တွေးလိုက်မယ်တဲ့ And that's another perfect example of friendship. ဒါလည်းနောက်ထပ်တော့အကောင်းဆုံးဥပမာတစ်ခုလို့ပြောလို့ရပါတယ် And so, as we were saying that with friendships, we want to rely on our friend. တော့ဒီ friendship ပေါ့ဗျာမိတ်ဆွေပွဲမှုကြတော့ကျွန်တော်ဗာပြောဒီမိတ်ဆွေမှာကျွန်တော်ကတော့ဒီယုံကျင်တာပေါ့ဗျာနော်အားကိုးကျင်တာပေါ့ We want to be able to turn to them when we are distressed ကျွန်တော်ဒုက္ခရောက်တဲ့ချိန်ကျရင်ဗာပြောသူတို့ဘက်ကိုကျွန်တော်သွားခြင်းတယ် so that they can help us ကျွန်တော်တို့သူတို့ကူညီနိုင်အောင်ပေါ့နော် to get through difficult situations. ဒီပြဿနာပေါင်းများစွာတွေကိုကျွန်တော်တို့နော်အခက်အခဲတွေအလုံးကိုကျော်လွှားနိုင်အောင်ပေါ့နော် And we see this happening between Arjuna and Krishna. ဒါကိုကရစ်နာနဲ့အာဂျွနာရဲ့ကြားထဲမှာလည်းကျွန်တော်တို့တွေ့ရတယ် We see at the beginning of the Bhagavad Gita Arjuna's distress. အစပိုင်းမှာတော့အာဂျွနာကတော့တအားကိုဒုက္ခရောက်တာပေါ့ဗျာနော်အစပိုင်းမှာသူစိတ်ညစ်တာပေါ့ And the dilemma he is facing. သူကနော်ဒီစိတ်ပူတာပေါ့ဗျာနော်စိတ်သူဘာလို့မှမသိဘူးဖြစ်နေတာပေါ့အာဂျွနာက At some point in our lives, we will have experienced similar distress ဒီ or လိုမျိုး dilemmas. ဒီလိုမျိုးအခြေအနေမျိုးကျွန်တော်ဘဝမှာလည်းတစ်ချိန်မို့တစ်ချိန်တော့ကြုံရမှာပါပဲ That feeling of confusion, that feeling of being lost. ကျွန်တော်လမ်းပြောင်းနေတာမျိုးကျွန်တော်တို့တခါလေကြာရင်တော့ဘာလို့မှမသိတာမျိုးဒါမျိုးဖြစ်မှာပါပဲ And so then we see how Krishna then helps Arjuna. ဆိုတော့ဒါအဲ့မှာကျွန်တော်ဘာတွေ့ရလဲဆိုတော့ကရစ်နာကအာဂျွနာကိုဘယ်လိုကူညီလိုက်တယ်ဆိုတော့တွေ့ရတယ်တဲ့ As soon as Arjuna turns to Krishna and surrenders to him, အာဂျွနာကနေပြီးတော့ကရစ်နာဘက်ကိုလှည့်ပြီးတော့ကရစ်နာကိုခိုးလုံလိုက်တာနဲ့တပြိုင်နက် after his long monologue, Arjuna's long monologue, အာဂျွနာကအကြာကြီးပြောသေးတယ်ဗျာဟိုကမလုပ်ဘူးတရားမလုပ်ဘူးတရားမလုပ်ဘူးဘာမလုပ်ဘူးပြောပြီးတော့ of all the different distresses that he's experiencing ခံစားရတဲ့ဥစ္စာတွေပေါ့နော်စိတ်ညစ်တာတွေအားလုံးသူပြောပြတယ် and the doubts that he's facing, ကြုံတွေ့ရတဲ့တန်တရားတွေအားလုံးကိုရှင်းပြတယ် he finally comes to a point where he says to Krishna, now you please guide me. နောက်ဆုံးကျတော့သူပြောကြကြအားလုံးပြောပြီးတော့နောက်ဆုံးသူကရစ်နာကိုပြောဆိုကရစ်နာရေကျွန်တော်တို့ခင်ဗျားကိုဆရာတင်ပါတယ်ကျွန်တော်ကိုကဲပါ And so we often go through this in our lives where our mind is trying to find different ways ကျွန်တော်တို့လည်းကျွန်တော်ဘဝမှာအဲ့လိုမျိုးတွေအများကြီးကြုံရတယ်ကျွန်တော်ရဲ့စိတ်ကနော်အဖြေအများကြီးလိုက်ထုတ်ဖို့ကြိုးစားတယ် of solving a problem or finding a solution. ပြဿနာတွေကိုရှင်းဖို့ကြိုးစားတယ်အဖြေတွေထုတ်ဖို့ကြိုးစားတယ် And in those moments, အဲ့လိုအချိန်မျိုးမှာပေါ့နော် it's invaluable to have a friend အဲ့ဒီအချိန်မှာကျွန်တော်တို့မှာမိတ်ဆွေကောင်းတစ်ယောက်ရှိတယ်ဆိုရင်အင်မတန်မှတန်ဖိုးရှိမှာပေါ့နော် that truly wishes us well. ပြီးတော့ကျွန်တော်တို့ရဲ့ကောင်းကျိုးကိုတကယ်လိုလားခြင်းတဲ့သူပေါ့နော် But someone who's also intelligent and wise that can give us advice. ပြီးတော့ကျွန်တော်တို့ကိုနော်လမ်းညွှန်ပေးနိုင်တယ်ကျွန်တော်တို့ကိုနော် guide လုပ်ပေးနိုင်တဲ့လူမျိုးပေါ့နော် And who better to turn to for that wisdom than Krishna himself? ဒီလိုမျိုးလမ်းပြီးတော့ခိုးလုံဖို့ဒီလိုမျိုးခိုးနာဖို့တော့ကရစ်နာတက်ပို့ပြီးတော့ကောင်းတဲ့သူများရှိပါလိမ့်မလဲ And so again we see in the Bhagavad Gita how Krishna reveals ဆိုတော့ဘဂဝတ်ဂီတာမှာလည်းကရစ်နာကသူ့ကိုယ်သူအဲ့မှာထုတ်ဖော်ပြသခဲ့တာရှိပါတယ်တဲ့ to Arjuna the most confidential knowledge. ဆိုတော့အာဂျွနာကိုသူအင်မတန်မှလျှို့ဝှက်တဲ့တရားတော်တစ်ခုကိုသူချပြခဲ့တယ် And when we are lost and when we are confused, ကျွန်တော်လမ်းပြောင်းတဲ့ချိန်ကျွန်တော်တို့တော့ဘာလို့မှမသိတဲ့ချိန်မှာ we need knowledge that is accurate, that is going to truly help us. ကျွန်တော်တို့တော့တိကျတဲ့တရားဉာဏ်လိုတယ်ပေါ့ဗျာနော်ကျွန်တော်တို့ကိုကူညီမဲ့တကယ်ဟာလိုတယ်ပေါ့နော် We want a solution that's not just a surface level solution that's temporary, but actually gets to the root of the problem and helps us. အပေါ်ယံပေါ့နော်အပေါ်ယံအဖြေမျိုးလိုချင်တာမဟုတ်ဘူးပေါ့ကျွန်တော်ဒီပြဿနာရဲ့အရင်းမြစ်ကိုကြည့်ပြီးတော့အဲ့ဒီဥစ္စာကိုတကယ်ကိုရှင်းနိုင်တဲ့အဖြေမျိုးကျွန်တော်လိုချင်တာပေါ့နော် Because there are many temporary solutions in this world. ဒီလောကမှာတော့ကျွန်တော်ဒီအချမ်းမြင့်ပေါ့ဗျာဟို
မမြဲတဲ့အဖြေတွေကတော့အများကြီးရှိတာပေါ့လေ that may give us some temporary relief. ခဏတစ်ပြုတ်ပေါ့ဗျာတတ်တောင်တော့လုပ်ပေးနိုင်တဲ့ဥစ္စာလေးတော့အများကြီးရှိကောင်းရှိလိမ့်မယ် But it doesn't truly satisfy us, nor does it permanently give us relief. ပြီးတော့အဲ့ဒါတွေကကျွန်တော်တို့ကိုတကယ်ကိုနော်ပြေးသွားတဲ့နော်တတ်တာမှုကိုပေးနိုင်မှာမဟုတ်ပါဘူး And so Krishna is giving Arjuna the permanent solution, ခရစ်စတန် getting to the root of the problem. ခရစ်စတန်အဂျွနာကိုသူကလုံးဝပြဿနာအားလုံးနဲ့ကနေတော့အပြင်ထွက်ဖို့တော့ကိုသူကတကယ်အပြေမှန်တစ်ခုကိုပေးခဲ့တာဟုတ်တယ် And when you actually view the Bhagavad Gita through this lens of two friends, ဒီတငယ်ချင်းနှစ်ယောက်ဆိုတဲ့မျက်လုံးနဲ့ကြည့်ခဲ့မယ်ဆိုရင်ပေါ့နော်ဒီဘဂဝတ်ဂီတာကို and their discussion, သူဆွေးနွေးခဲ့တဲ့ဥစ္စာတွေဟာ that Krishna is, as he says in the Bhagavad Gita, I am revealing to you the most confidential knowledge because you are my dear friend. ဒီမှာပြောထားတယ်ပေါ့နော်မင်းကငါဒီလိုမျိုးအမတမရွတ်ရတဲ့ဥစ္စာပြောပြတာဒီမင်းကငါရဲ့မိတ်ဆွေဖြစ်လို့ဖြစ်တယ်ဆိုပြီးတော့အဲ့မှာပြောထားတာကိုတွေ့ပါလိမ့်မယ် Then it's a magical book so အဲ့ဒီကကြာရင်ဒီစာအုပ်ဟာမတမ that's full of, ပေါ်ဆန်တဲ့စာအုပ်လိုမျိုးဖြစ်လာလိမ့်မယ် that's full of gems အဲ့ဒီမှာယတနာတွေအများကြီးမြုပ်ထားတယ် that even we can access it to learn from how we can solve our problems. ဆိုတော့ဒီစာအုပ်ထဲကနေပြီးတော့ကျွန်တော်တို့ရဲ့ problem တွေကျွန်တော်တို့ရဲ့ပြဿနာတွေအားလုံးကိုဖြေရှင်းဖို့အဖြေလည်းအများကြီးရနိုင်တယ် Because Krishna is speaking to all of us. တကယ်တော့ Krishna ကသူကနော်ကျွန်တော်အားလုံးကိုအဲ့ဒီကနေတစ်ဆင့်စကားပြောနေတာဖြစ်တယ် Because as mentioned at the beginning, အစကတည်းကပြောထားသလိုပဲ where Krishna says, Surdam Sarva Bhutanam. နော်ဆိုဒမ်ဆရဘူတာနာလို့ပြောထားတယ်တဲ့ Sarva meaning all. Bhutanam, all. all entities. အားလုံးတက်ရှိတဲ့ဓမ္မတွေအားလုံးကိုပြောတာပေါ့နော် And so, this is sometimes we may think, oh, this is just for Arjuna because he was Krishna's friend. I am not, so it's not for me. ဒါကလည်းကျွန်တော်စဉ်းစားမယ်ပေါ့နော်ဒါကတော့ Krishna က Arjuna ကိုပဲပြောတာပေါ့ဒါငါတော့နော်မဟုတ်ဘူးငါအတွက်တော့မဟုတ်ဘူးပေါ့အဲ့လိုမျိုးတွေစဉ်းစားကောင်းစဉ်းစားတတ်တယ်တဲ့ဒါကလည်းကျရင်ဘဂဝတ်ဂီတာကိုဖတ်ပြီးတော့ပေါ့လေ But Krishna himself is telling us that he is a friend to all living entities. ဒီမှာ Krishna ကပြောနေဆိုတက်ရှိတဲ့ဓမ္မတွေအားလုံးတမိတ်ဆွေကငါပဲလို့ပြောနေတယ်တဲ့ And so he can guide us in times of distress. သူကကျွန်တော်တို့ကိုနော်အင်မတန်မှစိတ်ညစ်တဲ့အချိန်မှာလည်းလမ်းညွှန်ချက်တွေပေးနိုင်ပါတယ် Krishna က And he's the best guide. သူကအကောင်းဆုံးမိတ်ဆွေဟုတ်တယ်လမ်းညွှန်ဖို့ Someone that has been with us on multiple lifetimes. ဘဝပေါင်းများစွာကျွန်တော်နဲ့နေခဲ့တဲ့သူဖြစ်တယ် Someone that knows us so intimately. ကျွန်တော်တို့ကိုတအားရင်းနှီးနှီးသိတဲ့သူလည်းဖြစ်တယ် Can actually help us by giving us what will help us in our individual situation. ကျွန်တော်တို့ကိုတကယ်ပေါ့ကျွန်တော်တို့တယောက်တယောက်ချင်းစီရဲ့အခြေအနေမှာကျွန်တော်တို့ကိုကူညီနိုင်မဲ့ပုဂ္ဂိုလ်လည်းဖြစ်တယ် You will have experienced that in life when someone gives you advice that is tailored to you. ဆိုကျွန်တော်ဘဝမှာလည်းကြုံတွေ့မှုမှာပါတဲ့ကျွန်တော်တို့နဲ့ကျွန်တော်တို့ဘဝနဲ့ကိုက်တဲ့ဒီအကြံဉာဏ်တွေကိုလူတွေကပေးတဲ့အခါမှာ It's a lot more effective. ပို့ပြီးတော့ကျွန်တော်တို့အတွက်အဆင်ပြေတယ်ပေါ့နော် So if they know you really well, ကျွန်တော်တို့အကြောင်းကိုသူတို့အကြံဉာဏ်ပေးတဲ့သူကသိခဲ့မယ်ဆိုရင် if they know the situation really well, ကျွန်တော်တို့ရဲ့အခြေအနေတကယ်သိခဲ့မယ်ဆိုရင် then their advice would be helpful. သူတို့ကျွန်တော်တို့ကူညီတာကနော်ဟိုပါပေါ့တကယ်ကောင်းတယ်ပေါ့ဗျာနော်တကယ်အကူညီရတယ်ပေါ့ဗျာ But if someone doesn't know you very well, တကယ်လို့ကျွန်တော်တို့မသိတဲ့လူပေါ့ or doesn't understand the situation you are in properly, ကျွန်တော်တို့ရဲ့အခြေအနေပဲအခြေအနေရောက်နေဆိုတော့ဒီချာနားမလဲတဲ့သူပေါ့ then that advice might not be very helpful. အဲ့ဒီလူကကျွန်တော်အကြံပေးရင်ကျွန်တော်တို့ဘာမှသိအကူညီရမှာမဟုတ်ဘူး And so that's why Krishna, because he knows us so intimately, so Krishna ကကျွန်တော်တို့ကိုဒီချာရင်းသိတဲ့သူဖြစ်တဲ့အတွက် his advice would be the best for us. သူ့ရဲ့အကြံဉာဏ်ဟာကျွန်တော်တို့အကောင်းဆုံးဖြစ်ပါလိမ့်မယ် And what does Krishna want? အဲဆိုရင် Krishna ကကျွန်တော်တို့ဘာဖြစ်စေချင်တာလဲ Krishna, as we know from the Shastras, only wants our love and devotion. ကျမ်းစာကနေပြီးတော့ဘာပြောတာဆိုသူကကျွန်တော်တို့ချစ်တာကိုလိုချင်တယ်
ကျွန်တော်တို့ရဲ့ bhakti ကိုလိုချင် So in the material world, we have experienced တော့ဒီ logi မှာဆိုရင်ကျွန်တော်တို့ကဘာကြုံတွေ့ရလဲဆိုရင် that relationships can be transactional. so relationship လို့ခေါ်တဲ့တယောက်နဲ့တယောက်နောင်ပွဲမှုတွေဟာအပေးယူသဘောမျိုးဖြစ်နေတာကိုတွေ့ရတယ် That I do something for you, then you have to do something for me. ကျွန်တော်ကခင်ဗျားတို့တခုလုပ်ပေးမယ်ခင်ဗျားကျွန်တော်တခုလုပ်ပေးမယ်အဲ့လိုမျိုးပေါ့ And it can be conditional that, oh, I think I did too much, you haven't done enough. ဆိုတော့အဲ့ကကြရင်တခါလေကြရင်ဖြစ်တတ်တယ်ပေါ့ကျွန်တော်ကအများကြီးခင်ဗျားကိုလုပ်ပေးတယ်ခင်ဗျားကျွန်တော်အများကြီးမလုပ်ပေးဘူးအဲ့လိုမျိုးတွေရှိတယ် And so we see relationships breaking down. အဲ့ကကြရင်ကျွန်တော်တို့ရဲ့နောင်ပွဲမှုတွေပေါ့တယောက်နဲ့တယောက်ရှိတဲ့ relationship တွေကပျက်စီးသွားတာကိုတွေ့ရတယ် But our relationship with Krishna is not transactional. so Krishna ကနဲ့ကျွန်တော်တို့ကြားထဲမှာရှိတဲ့ဥစ္စာကျွန်တော်အဲ့လိုမျိုးအပေးယူသဘောမျိုးမရှိဘူးပေါ့ It's unconditional. so အဲ့ဒီမှာအကြောင်းပြချက်လည်းမရှိဘူးเนาะဟိုပါပေါ့တခုခုထိန်းထားတဲ့ဥစ္စာမရှိဘူးပေါ့ That means Krishna doesn't have any selfish motives. ဆိုတော့ Krishna မှာသူ့ရဲ့တကူကောင်းဆန်တဲ့စိတ်မျိုးသူမှာမရှိဘူးတဲ့ And simply we have forgotten that relationship. ကျွန်တော်တို့ကအဲ့ဒီဥစ္စာကိုမေ့သွားတာပေါ့နော်တကယ်တမ်းပြောရရင် But because we have a vague memory of wanting that relationship, ကျွန်တော်တို့ကတတိတော့ရတယ်ဗျာဒါပေမဲ့အပေါ်ယံလေးပဲပေါ့ရေးရေးလေးပဲတတိရတဲ့ခါကျတော့ we search for it in this world. ကျွန်တော်တို့ကအဲ့ဒီဘုရားကိုတွားပြီးချစ်ဖို့မစင်စားပဲနဲ့တခြားဟာတွေကိုကျွန်တော်တို့တွားပြီးတော့နော်မိတ်ဆွေပဲကိုစူးစမ်းကြတယ် But we can only be truly satisfied when we connect back with Krishna. ကျွန်တော်တို့တကယ်တမ်းပျော်မှာပဲအချိန်ကျမှပျော်မလို့ဆိုဘုရားရှင်ခရစ်စတန်နဲ့နော်ပြန်ပြီးတော့နောက်ဖွဲ့မှုရှိမှာပဲပျော်မှာပါ Similar to like the world, this world is compared to a reflection on water. ဟောကျွန်တော်တို့ဒီဘုရားကြီးကမှရှင်းပြသလိုပေါ့ဗျာဒီကျွန်တော်တို့ရဲ့လောကကြီးဟာလောကုတ္တရာလောကရဲ့အရေးလိုမျိုးပေါ့နော် We know that the reflection on in the water is not real, so we can't actually get fulfilled from it. ရေထဲမှာရှိတဲ့အရေးကကျွန်တော်တို့ဘာမှသုံးစားလို့မရဘူးလေ And so that's why we are looking for that real thing. ဒါကြောင့်ကျွန်တော်တို့ကတကယ်စစ်မှန်တဲ့ဟာကိုရှာဖို့လိုပါတယ် Everyone is looking. လူတိုင်းရှာနေကြတယ် Whether they know it or they don't know it, but everyone is looking for that loving exchange. တို့တီးတူပြည်တယ်မတီးတူပြည်တယ်ရှာတော့ရှာနေကြတယ် And so we meditate and once we hear about this, we meditate on how can we revive that friendship with Krishna. ဆိုတော့ကျွန်တော်တို့ဒါကိုဘာလို့ရမလဲဆိုတော့ကျွန်တော်ပြန်ပြီးတော့အာယုံစူးစီးရမှာပေါ့နော်ကျွန်တော်တို့ဘလို့နီးနဲ့ Krishna နဲ့ကျွန်တော်ကြားထဲမှာရှိတဲ့မိတ်ဆွေဖွဲ့မှုကိုကျွန်တော်ဘလို့ပြန်ပြီးတော့တိဆောက်လို့ရမလဲဆိုတော့ကျွန်တော်အာယုံပြုပြီးတော့စဉ်းစားရမယ် Because doesn't it sound wonderful to be Krishna's friend? Krishna နဲ့မိတ်ဆွေပြရကောင်းတယ်လို့မထင်ဘူးလား Someone that is there for us always. အမြဲတမ်းကျွန်တော်တို့အတွက်အမြဲတမ်းအစဉ်သင်းရှိနေမဲ့သူ Someone that loves us unconditionally. ကျွန်တော်တို့ကိုတော့ဘာအကြောင်းပြချက်မှမရှိဘဲနဲ့ချစ်နေမဲ့သူ Someone that is patient and tolerant. ကျွန်တော်တို့အတွက်ကိုလည်းအမြဲတမ်းစိတ်ရှည်တဲ့သူကျွန်တော်တို့ကိုသီးခံပေးမဲ့သူ Someone that appreciates every little thing we do. ကျွန်တော်တို့ဘာပဲလုပ်တေးသေးကိုလုပ်တယ်ဆိုလဲကျွန်တော်တို့ကိုတော့အတိမပြုပေးမဲ့သူ And someone who reciprocates even more back to us. ကျွန်တော်တို့လုပ်ပေးတာလည်းကျွန်တော်အစားပေါင်းများစွာပြန်လုပ်ပေးမဲ့သူပေါ့ဗျာ That sounds like a wonderful friendship, doesn't it? တကယ်ကောင်းတဲ့ကိစ္စတစ်ခုပဲပေါ့နော်ဒါမှမင်္ဂလာရှိတဲ့ကိစ္စတစ်ခု And also the happiness and the peace that it brings. ဆိုတော့ဒါကြောင့်ကျွန်တော်တို့အဲ့မှာပျော်ရွှင်မှုကိုအဲ့ကြမှာတကယ်ပျော်ရွှင်မှုဆိုတာရမှာပေါ့နော် Is something that is very attractive for us. ဆိုတော့ဒါတကယ်ကိုကျွန်တော်တို့ဆွဲဆောင်မှုကဒါအကောင်းတဲ့ကိစ္စပဲ So again, the question is how? How do we revive this friendship with Krishna? တကယ်မင်းကပါလဲဆိုတော့ဒီဟာကိုကျွန်တော်ဘယ်လိုပြန်တည်ဆောက်မလဲ So we learn from Sri Chaitanya Mahaprabhu, ကျေတနာမဟာဘုရားကနေကျွန်တော်ဘာသင်ခဲ့ရလဲဆိုတော့ who has taught us the way to revive this relationship with Krishna ကျွန်တော်တို့နဲ့ Krishna ရှိတဲ့နောက်ပွဲမှုကိုပြန်လဲတည်ဆောက်ဖို့အတွက်ကိုသင်ပေးတာရှိပါတယ် is through chanting his holy name. အဲ့ဒါဘယ်ကနေစရမလဲဆိုဘုရားရှင်နာမည်ကိုရွတ်တဲ့အနေစရမယ် For all of us in this day and age, ဒီကိကာလမှာကျွန်တော်အားလုံးအတွက်
The best method in order to revive this relationship အကောင်းဆုံးနည်းပေါ့ဒီဟာကိုကျွန်တော်ပြန်လဲတိဆောက်ဖို့အကောင်းဆုံးနည်းက is to chant the holy names of Krishna. ဘုရားရှင်ရဲ့ဘုရားရှင်ခရစ်စတန်ရဲ့မြင့်မြတ်တဲ့နာမတော်ကိုကျွန်တော်ယူဆိုခြင်းပဲဖြစ်ပါတယ် Because we understand that Krishna is non-different from his name. ကျွန်တော်ဗာသိရလဲဆိုတော့ခရစ်စတန်ဟာခရစ်စတန်ရဲ့နာမတော်နဲ့အမှကွဲပြားခြားနားမှုမရှိဘူးဆိုတော့သိရလို့ပဲဖြစ်ပါတယ် And because this age is quite difficult for all of us to be in, ဒီကာလပေါ့ဗျာဘယ်လိုပဲဖြစ်အားလုံးတစ်ခက်ခဲတဲ့ကာလဆိုတော့ကျွန်တော်သိရတဲ့အတွက်ပေါ့နော် and because we have short attention spans and abilities, ကျွန်တော်တို့မှလည်းအသက်ကလည်းအလောက်ကြီးရှည်တာမျိုးမဟုတ်ဘူးပေါ့ဗျာအသက်ကလည်းတူတူပဲရှိတာဖြစ်တဲ့အတွက် we have been given this method of chanting. အဲကြောင့်ကျွန်တော်တို့အတွက်ဗာပေးထားလဲဆိုရင်ဒီလိုဘုရားရှင်နာမတော်ကိုယူဖို့နီးလမ်းကိုပေးထားတာဖြစ်ပါတယ် So that we can follow this and revive ဒီဟာကိုလိုက်နာပြီးတော့ကျွန်တော်တို့ကဒီဟာကိုတေချာလိုက်နာပြီးတော့ကျွန်တော်တို့ရဲ့ခရစ်စတန်နဲ့ရှိတဲ့နောက်ပွဲကိုပြန်လည်တည်ဆောက်ဖို့ဖြစ်ပါတယ် And so yes, so those are the main things that I wanted us to meditate on and think about today. တော့ဒီဟာမျိုးเนาะဒါလေးတွေပဲကျွန်တော်အဓိကဒီနေ့ကျွန်မကနေပြီးတော့ဒါကိုညှောက်ပေးချင်တာပါတဲ့ So I don't know if there were any comments or reflections or any questions. တကယ်လို့ဒါနဲ့ပတ်သက်ပြီးတော့เนาะ comment တွေဒါမှမဟုတ်လဲကိုတွေးမိတာလေးဒါမှမဟုတ်လဲမင်းကိုနေရှိရင်ပြောပါ Hare Krishna. Yes အတည်းပြောပါ Hare Krishna ဟိုအခုနေ့ကမသက်ကြီးပြောလိုက်တယ်ပေါ့နော်ကျွန်တော်တို့ကဘုရား Krishna ကိုစေဝါလုပ်တဲ့ခါမှာကျွန်တော်တို့အဓိကလိုတာမေတ္တာပေါ့အဲ့တော့ကျွန်တော်တို့ခါကြရင်စေဝါလုပ်တဲ့ခါမှာခါကြရင်တော့မေတ္တာနဲ့လုပ်ဖြစ်ခါကြရင်လည်းမေတ္တာပါခြင်းနဲ့လည်းအထက်ကနေထွက်မလာဘူးပေါ့နော်မေတ္တာမထည့်နိုင်တဲ့အခါရှိတယ်ပေါ့နော်နောက်တစ်ခါခါကြရင်စေဝါလုပ်ပြီးတော့အထက်မှာအာနန္ဒမြပဲနဲ့မောရတဲ့အခါရှိတယ်ပေါ့နော်အဲ့ဒါဘာကြောင့်လဲပေါ့နောက်တစ်ချက်ကကြတော့ဒီပေါ့ Krishna ဒီပြန်ပြောင်း အခုချင်းစီမရအောင်အများကြီးပြောနေကျွန်တော်ဘာသာပြန်လို့မရအောင် so ပထမ the first thing she is willing to know is that you said that we have to pour our love onto the service to attract Krishna and all what she is asking is that sometime we can do with love sometimes the love doesn't come out sometimes we do service but we don't get any bliss so why this is happening Thank you. Very good question. I completely understand what you mean. Yes, it's very difficult to experience that emotion of love when doing service. ဒီအာနန္ဒဘောနော်အာနန္ဒကိုခံစားဖို့ service မှာတအားခက်ပါတယ်တဲ့ But we have to remember that we are in these conditioned bodies. ကျွန်တော်တို့ကဒီဒိန်းချုပ်ကဝိညာဉ်ထဲမှာရှိနေဆိုတော့မှတ်ထားပါ And so the mind, we are constantly troubled by our mind. ကျွန်တော်တို့စိတ်ကလည်းအမြဲတမ်းကျွန်တော်တို့လာပြီးအနောက်ဆက်ပေးနေတာပေါ့နော် And so the emotions can go up and down. Sometimes we feel it, sometimes we don't feel it. တခါလေကျရင်ကျွန်တော်တို့မှာခံစားမှုရှိတယ်တခါလေကျရင်လည်းခံစားမှုကပျောက်သွားတယ်အဲ့လိုမျိုးတွေရှိတယ် But we know from our spiritual teachers that we must still carry on with our service. ဆိုတော့ကျွန်တော်တို့ရဲ့ဂုရုတွေကကျွန်တော်တို့ဗာသင်ပေးလဲဆိုတော့ကျွန်တော်တို့ဆက်ပြီးတော့လုပ်ရမယ်ပေါ့နော် Even when we don't feel the love. နောက်ဆုံးအဲ့ဒီဥစ္စာကိုမခံစားရလဲဆက်လုပ်ရမှာပဲ Because the fact that you are carrying on even though you're not feeling it shows your dedication. ကျွန်တော်တို့ကဘာမှပြန်မရပြီမဲ့လဲဘာမှမခံစားပြီမဲ့လဲကျွန်တော်တို့ကဒါကိုဆက်ပြီးတော့လုပ်နေတယ်ဆိုတာကဒါဘုရားရှင်ကိုကျွန်တော်တို့ကနေပြီးတော့တကယ်ကိုချစ်လို့လုပ်နေတယ်ဆိုတာကိုပြတာပဲတခုခုရမှာပဲငါဒီလိုခံစားမှာပဲဆက်လုပ်မယ်ဆိုတာမျိုးမဟုတ်ပဲねပေါ့နော်ဘာမှမခံစားရလဲငါဘာလုပ်မလဲဆက်လုပ်မယ်ဆိုတဲ့စိတ်ကိုကျွန်တော်တို့မှရှိလာရမယ်ရမှာပဲလုပ်မယ်မဟုတ်ဘူး And that dedication is what will draw down mercy. အဲ့ဒီလိုမျိုးစိတ်ရှိလာတဲ့အခါကျမှဘုရားရှင်ခရစ်ယာန်ရဲ့မေတ္တာကိုကျွန်တော်ဆွဲဆောင်နိုင်မှာဖြစ်ပါတယ် And eventually that will purify us. အဲ့ဒါကနောက်ဆုံးကျရင်ကျွန်တော်တို့တဖြည်းဖြည်းဖြူစင်လာစေမယ်
so that then you can experience the love more as you progress. အဲ့ဒီခါကျရင်ကျွန်တော်တို့ကပျော်ရွှင်မှုအဲ့ဒီမေတ္တာကိုကျွန်တော်ပို့ပြီးတော့ခံစားနိုင်လာ So yes, you carry on. Yes,ဆက်လုပ်ပါ Yes, she has one more question. I was Yeah. telling that I have to first complete the first question and then go. Okay. မေးပါခင်ဗျာနောက်တစ်ခု အခုနေ့က Krishna တီကိုကျွန်တော်တို့ပြန်လာဖို့လေ Krishna အမြဲတမ်းစောင့်နေပေါ့နော်ကျွန်တော် Krishna ပဲလှည့်လိုက်တယ်ခါကျရင်လေစေဝါပဲလှုပ်ချင်တယ်မလှုပ်ချင်တဲ့ကိုမလှုပ်ချင်တဲ့အပိုင်းတွေမှာလုံနေရတဲ့အခါရှိပေါ့နော်စေဝါပဲမလှုပ်ရပဲနဲ့ဟိုမလှုပ်ချင်တဲ့အလုပ်တွေမလှုပ်ချင်တဲ့အနေထားရှိတဲ့ခါမှာကျရင်ဟိုဝမ်းနဲ့မိတယ်ပေါ့နော်ဘာလို့စေဝါပဲမလှုပ်ရရလဲဒီလုပ်တွေလုပ်နေရတယ် Krishna ပဲသွားချင်တဲ့အခါလည်းရှိတယ်ပေါ့နော်ဟိုပြောချင်တာပါလဲဆိုတော့အဲ့လိုချိန်မှာအမှန်မှန်တော့ကျွန်တော်တို့ရဲ့လောမိတယ်ပေါ့နော်ချက်ချင်းမသွားနိုင်ဘူးဝမ်းနေတဲ့ခါရှိရပေါ့နော်အချိန်တိုင်းဘလို့ကိုဖြည့်သိရမှာပေါ့ So the question is that when she is doing the service, that is okay. Sometimes we are not able to do service all the time. So we are stuck in some material work or we are stuck in some family affairs. So at that time, maybe because of the bodily condition, because of the circumstances, we are not able to do. That time we become frustrated that we want to go and do the service, but not able to do it. So in that kind of time, how we can, console ourselves so that we can continue the devotional attitude. Thank you. Another wonderful question. Yes, sometimes it is difficult for us to balance everything with all of our responsibilities. ကျွန်တော်တို့မှာရှိတဲ့တာဝန်တွေဝတ္တရားတွေအားလုံးကိုကျွန်တော်တို့ balance ဖြစ်အောင်လုပ်ဖို့ဆိုတာဒီအမှန်တမ်းမှခက်ပါတယ်ပေါ့နော် But that the fact that you are thinking about it and missing that service opportunity. ကျွန်တော်တို့ကအဲ့ဒီဟာကိုဟောဗျာလှုပ်ချင်တယ်မလှုပ်ဖြစ်ဘူးဆိုတဲ့စိတ်ရှိနေတာက that counts as well. အဲ့ဒါကနော် Krishna ကသတိထားမိပါပဲ If you're constantly meditating, oh, I want to do this for Krishna, I want to do this for Krishna, but I can't right now. ကျွန်တော် Krishna ကိုဒါလုပ်ပေးခြင်းစဉ်းစားတယ်ဒါပေမဲ့မလုပ်ပေးနိုင်ဘူးပေါ့နော် Krishna even accepts that service in the mind. အဲ့ဒီစိတ်ထဲကနေပြီးတော့ကျွန်တော်အဲ့လိုဖြစ်နေတဲ့စေပါကိုလည်း Krishna လက်ခံပေးပါတယ် And again, that's the beauty of this process. ဒါဟာနော်ဒီလမ်းစဉ်ရဲ့အမှန်တမ်းမှလှပတဲ့ကိစ္စတစ်ခုဖြစ်တယ် That whether you are physically doing the service ကျွန်တော်တို့တကယ်စေပါကိုကိုယ်တိုင်လုပ်တည်ဖြစ်စေ or you're thinking about doing the service and meditating on it. ဒါမှမဟုတ်လေကျွန်တော်စိတ်ထဲကနေပြီးတော့လုပ်မယ်ဆိုပြီးတော့ဆန္ဒရှိပြီးတော့စဉ်းစားနေဖြစ်စေ Your service is being accepted. ကျွန်တော်တို့ရဲ့စေပါကို Krishna လက်ခံပေးပါတယ် And so you are always connected to him. So if you even carry on meditating, that is also a service. ကျွန်တော်တို့ Krishna အကြောင်းစဉ်းစားနေဟောဒါကျွန်တော်တို့ Krishna ကိုစေပါလုပ်နေတဲ့တူပါပဲ And once Krishna sees this consistent desire that you want to serve, တကယ်ကျွန်တော်တို့တောက်လျှောက်တကယ်ကိုစေပါလုပ်ချင်တဲ့စိတ်ကိုဆန္ဒကို Krishna ကသိလာတဲ့အခါကျရင် he will create opportunities for you. အဲ့ဒီအခါကျရင်အဲ့လိုလုံနိုင်ဖို့အခွင့်အရေးတွေကို Krishna ဖန်တီးပေးပါလိမ့်မယ် Thank you mother So I was thinking it's not a very big thing but still because of your lecture it's very inspiring and I was thinking we have a friend who is tolerant who is always waiting who is merciful who is giving 10 folds better than us and who is always waiting and who is trying to persuade us to turn to him and isn't it obvious that this friendship is like we are just exploiting that his tolerance his patience because he is doing everything for us and hello